Okay ဒီခန်းလေးမှာကျွန်တော်တို့ low poly ဖြစ်ပြီးသားပေါ့နော် low poly ဆိုတာကကျွန်တော်တို့ဟာဒီဒါ screw mode မှာဆွဲပြီးတော့ဒီ frame တွေကကိုယ့်အကိုပြန်လိုက်ဆွဲထားတဲ့ဟာပေါ့နော် retopology ဆိုတာနောက်လာမဲ့အခန်းမှာကျွန်တော် retopology ကိုပြမှာဖြစ်တယ်ပေါ့ကျွန်တော်တို့က high poly နဲ့ကျွန်တော်တို့ကအလုပ်လုပ်လို့မဖြစ်ဘူးပေါ့နော်ဒါလို့ low poly ဖြစ်နေမှာပေါ့ကိုကအဲ့ဒီမှာ low poly တော့ဖြစ်သွားပြီဒီရုပ်ကလေးကိုကျွန်တော်တို့ကပြန်ပြီးတော့ကိုရှိနေတဲ့ဒီကလူပြိုရုပ်လေးပေါ့နော်အပြိုရုပ်လေးပေါ့ရုပ်လေးကိုကျွန်တော်တို့အိုသွားခြင်းတယ်ပေါ့အိုသွားခြင်းတယ်ဆိုရင်ကျွန်တော်နောက်ထပ် screw PD မှာထပ်ဆွဲထပ်ပြီး retopology လုပ်ဆိုလို့ရှိရင်အဆင်မပြေဘူးဒီကောင်ကိုတန်းပြီးတော့ကျွန်တော်တို့အိုအောင်လုပ်လို့ရတယ်ပေါ့အဲ့ဒီအတွက်ကျွန်တော်တို့ဒီကောင်လေးကိုတောက်ပြီးတော့ multi resolution ကိုထည့်ရမယ်ပေါ့ multi resolution ကကျွန်တော်တို့ဒီရှေ့ပိုင်းမှာလည်းသိမ့်မပြခဲ့အခုမှပို့ပြီးအသုံးဝင်လာပဲပေါ့နော်ပြီးရင် setup byte ကို9ခါလောက်လုပ်လိုက်ပါ3 4 5ဒါဆိုရင်ကျွန်တော်တို့ဒါ screw mode မှာဝင်ပြီးတော့ကျွန်တော်တို့အိုအောင်လုပ်လို့ရပြီပေါ့အိုတယ်ဆိုတာနဲ့ကျွန်တော်တို့ပရေလေးတွေကြာလာမယ်ပေါ့နော်shape up နဲ့ကျွန်တော်တို့ strand လေးနည်းနည်း right click နှိပ်ပြီးတော့ strand ကိုနည်းနည်းလေး short မယ် short ပြီးတော့ကျွန်တော်တို့ဒီနားလေးကိုကျွန်တော်တို့ light ဆွဲလာမယ်ပေါ့ကျွန်တော် H meter လေးဖွင့်ဆွဲမယ်နော်ဒီတိုင်းဆွဲရင်အဆင်မပြေဘူး H meter လေးဖွင့်ဆွဲမယ်ဒီနားလေးကနေပြီးဆွဲလာခဲ့ဖြည်းဖြည်းချင်းလေးစိတ်ကြည်လက်ရှိဆွဲရတယ်ပေါ့နော်ပြီးရင်ပါဇက်လေးမှာလည်းနည်းနည်းလေးတွန်းခေါက်လေးတွေပေါ့နော်နည်းနည်းလေးအဝါဖြစ်လာတယ်ဒီနားလေးတွေကလည်းကြာလာတယ်ပေါ့ပရီနေရီတွေကြာလာပြီးရင်မျက်လုံးနေရာလေးတွေကကျွန်တော်တို့ခောက်လာတယ်ပေါ့နော်မျက်လုံးလေးတွေကဒီနားလေးတွေမှာတော်တော်လေးချိုင်လာတယ်ဒါဆိုရင်တော်တော်အိုသွားပြီပေါ့နော်နှစ်ဖူးလေးတွေကလည်းအရေးလေးတွေတွန့်လာတယ်ပေါ့အဲ့ဒါဆိုရင်ကျွန်တော်တို့ဒီ click straight လေးနဲ့ right click နဲ့ smooth ကိုနည်းနည်းချော့လိုက်ပေါ့နော် click straight လေးနဲ့လိုက်ပြီးတော့ဆွဲလိုက်မောင်းနဲ့ဆွဲတာတိတ်အဆင်မပြေဘူးဟာဒီကောင်ညများလွန်း strand shotပြီးရင်ကျွန်တော်တို့မှာရှိတယ်ပရီနေရီလေးတွေလိုက်တွန်းနေပေါ့နော်setting ထဲမှာသွားမယ်ကျွန်တော်တို့ဟိုဟာသုံးမယ်ပေါ့တက်ရှာသုံးမယ်ပေါ့နော်တက်ရှာသုံးမယ်နယူးတောင်းမယ်ပြီးရင်တက်ရှာထဲမှာ open ပေါ့နော် open ကျွန်တော်တို့မှာရှိတဲ့ခွေထဲမှာလည်းထည့်ပေးလိုက်တယ်ပေါ့နော်ဒီတက်ရှာလေးတွေကိုတက်ရှာလေးကအရွယ်အိုတဲ့တက်ရှာလေးကဒီကောင်လေးသုံးမယ်ပေါ့နော်သုံးပြီးရင်ဒီကောင်လေးသုံးမှာဖြစ်တဲ့အတွက်ကျွန်တော်တို့ဒီအဝါမှာ preview image ဒီ2ပေါက်မှာကျွန်တော်တို့ကလှည့်ပြီးသုံးမှာဖြစ်တဲ့အတွက် view plane မဟုတ်ဘူး area plane ထားမယ်ပြီးရင် space မှာ encode ထားမယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့လိုချင်တဲ့ mask လေးရပြီပေါ့ရပြီဆိုရင်ကျွန်တော်တို့ဒီနားလေးတွေမှာပေါ့နော်ဒီနားလေးတွေမှာright click နေပြီးတော့ strand လေးနည်းနည်းတင်လိုက်ဒါကြတော့နည်းနည်းများသွားပြီပေါ့နော်ပြီးရင်သူကဖောင်းကြွလာမှာမဟုတ်အထဲကိုခြိုက်ဝင်သွားမှာဖြစ်တဲ့အတွက် scratch လေးနည်းနည်းတင်မယ် strand short မယ်ရပြီပေါ့နော်ဒီ
ဒီနားလေးတွေကြတော့တစောင်းလေးတွေပေါ့နော်ဒါကြတော့တော်တော်များသွားပြီ right click နဲ့ shrunk လေးကိုလျှော့မယ်ဝါဝါလေးတွေထည့်မယ်နှစ်ဖူးလေးလည်းထည့်မယ်နှာခေါင်းလေးတွေမှာလည်းထည့်မယ်နှာခေါင်းလေးကြတော့တစောင်းလေးထည့်မယ်ပေါ့နော်အဲဒီတိုင်းလေးခေါင်းအားကြတော့ဒီတိုင်းလေးတွေโอเคဒါကတော့မိမိအဆင်ပြေရင်ပြေတယ်လို့ပေါ့နော်လိုက်ပြီးတော့ကိုက G ဒါလေးက G လေးနဲ့ကျွန်တော်တို့က app ပေါ့နော် G လေးနဲ့ကျွန်တော်နည်းနည်းလေးဒီကောင်လေးတွေကကုတ်လာမှာပေါ့မျက်မှောင်လေးတွေမျက်လုံးလေးတွေကျင်းသွားမယ်နှာခေါင်းလေးတွေကျုံသွားမယ်ပေါ့နော်အဲ့တော့ကိုအမှုပညာမျက်စိရှိရင်ရှိသလိုလိုက်ပြီးတော့ခြေလို့ရတယ်ပေါ့နော်ဒါကတော့နုရာနေပြိုတာလေးကိုအသုံးပြုတာပြီးရင်ကျွန်တော်တို့ app နဲ့ဒီ yo brush 2ပဲပေါ့နော် yo brush 2ကိုဒီကောင်တက်ရှာမရှိတော့ဘူးပေါ့နော်တက်ရှာမရှိတော့ဘူးတက်ရှာပြန်တောင်းမယ်ပေါ့နယူတောင်းတယ်မလို့ဒီမှာရှိပြီးသားအော်ဒီမှာများသွားပြန်ပြီ subtract right click နဲ့ shrunk လေးကိုနည်းနည်း short ဒီကောင်က view plane မဟုတ်ဘူး area plane space မဟုတ်ဘူး anchor ပေါ့နော်ဒီနားလေးတွေအဲဒီပါဇက်နားလေးတွေလည်းထည့်ဒီနားလေးတွေကိုတစောင်းလေးတွေထည့်တစောင်းလေးဒီနားလေးတွေဆိုရင်လည်းတစောင်းလေးတွေထည့်မယ်ဒါဆိုရင်တော်တော်ဥသွားပြီပေါ့နော်စောနနောကကျွန်တော်တို့ဒီလေးအောက်မှာကျွန်တော်တို့လေးအောက်မှာကြည့်မယ်ဒီမှာဥသွားပြီပေါ့နော်ဒီကောင်လေးကိုပိတ်ပြီးတော့ကြည့်မယ်ဒီကောင်လေးကိုပိတ်ကြည့်မယ်အပြိုအိုပေါ့နော်အဲ့မှာကိုယ့်အကူလေးဒါစိတ်ကြိုက်လိုက်ပြီးတော့ချိန်လိုက်ပေါ့โอเคဒါနောက်ခန်းလေးမှာကျွန်တော်တို့ဒီ retopology လောက်တာပြတော့မယ်ပေါ့နော်ဒီ high poly ကို low poly ပြန်ပြောင်းတာကိုပြမယ်ဒါကလည်းမိမိကစိတ်ရှည်လက်ရှည် retopology ဆိုပြီးတော့ YouTube မှာရိုက်ရှာလိုက်စနစ်တကျခြေတတ်မယ်ပေါ့နော်လုံရင်မတ်တက်တော့ကျွမ်းသွားမှာဒီကောင်လေးကြီးကနည်းနည်းလက်ဝင်နေခတ်တယ်ပေါ့နော်ကျင့်မှသူကကျွမ်းကျင်လာမှာဖြစ်တဲ့အတွက်ကျင့်ပေးရပါမယ်โอเคပါ